Alome Mingla Bakmya, Dinit in Sepizine, Jong Yangaro, Ludaruye, Ditremut the Mind Jama, Tujare, Ditremut Ku Picade, Lide Mori, Jaume Pipari. Kabau Sagani, Tini Chain, he Ludariha, Tiniani, Tiniago Tuala Yene. တေယူပို့ဆောင်ရေးအစီအစဉ်ချောင်းဝေးစီရန်အတွက်ရှင်မျိုးသားများစွာကိုစဉ်းစားတည်ထွင်ခဲ့ကြပါတယ်။ရေပေါ်ရေအောင်းနဲ့မြေပေါ်မြေအောက်တာမကအာကာတာရဲထိပါသွားလာနိုင်တဲ့ရှင်မျိုးစုံကိုပြိုင်ဆိုင်တည်ထွင်နိုင်ခဲ့ကြပါတယ်။ အဲဒီရှင်မျိုးစားများစွာတွေကမှထူးခြားတဲ့တီထွင်မှုတစ်ခုကတော့သက်ရှိရာစုနှောင်းပိုင်းမှာစတင်ပေါ်ပေါက်လာတဲ့လေသင်းမောတွေပဲဖြစ်ပါတယ်။တကယ်တော့လေသင်းမောတွေဟာမီးဗုံးပြန်တွေကိုအစင်းမြင့်ထားတဲ့ယင်တစ်မျိုးပဲဖြစ်ပါတယ်။ပထမဆုံးဟိုက်ဒရိုဂျင်တန်းငွေ့သုံးမီးဗုံးပြန်ကိုထောင်ခုနရာ83ခုနဲ့ဒီဇင်ဘာ1ရက်နေ့မှာ ပြင်သစ်နိုင်ငံသားနှစ်ဦးဖြစ်တဲ့ဂျေကပ်ချားစ်နဲ့ယူဘာပီတာပညာရှင်နီကိုလတ်စ်ရောဘတ်တိုကပူးပေါင်းတီထွင်ခဲ့ကြတယ်လို့မှတ်တမ်းများဖော်ပြထားတော်တယ်။1983ခုနှစ်အတွင်းမှာအစင်းမြင့်မီးဗုံးပြန်တွေကိုပြင်သစ်နိုင်ငံတော်မှာအပြိုင်ဆိုင်တီထွင်ခဲ့တာကြောင့်အတီးပြုတ်ရန်ခက်ခဲခဲ့ပါတယ်။အစာပိုင်းမှာဟိုက်ဒရိုဂျင်တန်းငွေ့ကိုအသုံးပြုထားတဲ့လေသင်းမောတွေကိုတီထွင်ခဲ့တော်လ
Jean-Pierre Blanchard ကထောင်ခွနီယာ83ခုနှစ်ထဲမှာပဲဆောက်လုပ်နိုင်ခဲ့ပါတယ်။အဲဒီနောက်လေသင်းမောတွေကိုပြင်သစ်မှသာမကတခြားနိုင်ငံတွေကပါစိတ်ဝင်စားပြီးအတူယူဆောက်လုပ်ခဲ့ကြပါတယ်။သူထက်ငါအပြိုင်ဆိုင်တီထွင်ခဲ့ကြရင်လေသင်းမောတွေဟာတဖြည်းဖြည်းနဲ့အဆင့်မြင့်လာခဲ့ပါတယ်။အဲဒီထဲမှာဂျာမနီနိုင်ငံသားဖာရီနန်ခေါင်ဖွန်ဇက်ပလင်ရဲ့ SZ1 ဟာကဘာမှာခင်မီစမ်းတစ်ဆုံးလေသင်းမောတစ်စီးဖြစ်ခဲ့ပါတယ် SZ1 ကို1900ပြည့်နှစ်မှာဆောက်လုပ်ပြီးစီးခဲ့ပြီးအရှိ128မီတာနဲ့ 17.6 မီတာကျယ်ဝန်းပါတယ်အလူမီနီယံဘော်ဒီနဲ့တည်ဆောက်ထားပြီးမြင်းကောင်ရေး16ကောင်ဝါအင်ဂျင်နှလုံးတက်ဆင်ထားတာကြောင့်တနာရီကို32ကီလိုမီတာအထိပြန်တန်းနိုင်ပါတယ်ဖာရီနန်ကောင်ဖွန်ဇက်ပလင်ဟာစွမ်းဆောင်ရည်မြင်မာတဲ့လေသင်းမောအမြောင်အများကိုထုတ်လုပ်ခဲ့ပြီးဇက်ပလင်လို့အမည်ပေးခဲ့ပါတယ်ဂျာမနီဟာဇက်ပလင်လေသင်းမောတွေကိုပထမကမ္ဘာစစ်အတွင်းမှာရန်သူနိုင်ငံတွေကိုဘုံကျဲ့ရန်အတွက်အသုံးပြုခဲ့ပါသေးတယ်1920နဲ့1930ပြည့်နှစ်တွေမှာတော့ဥရောပနဲ့အမေရိကန်တဝိုက်မှာလည်းလေသင်းမောတွေကိုအဆင့်မြင့်နေပြီးတည်ဆောက်ခဲ့ကြပါတယ်အစာပိုင်းမှာတော့လေသင်းမောတွေကိုစစ်ဘက်ဆိုင်ရာနဲ့စူးစမ်းလေ့လာရေးကိစ္စတွေမှာအသုံးပြုခဲ့ပေမဲ့နောက်ပိုင်းမှာတော့အရက်ဘက်သုံးခီးတဲ့တင်ဝင်ဆောင်မှုပေးတဲ့နေရာမှာအသုံးပြုခဲ့ကြပါတယ်။လေသင်းမောတွေဟာလူသားသမိုင်းတစ်လျှောက်ထူးခြားတဲ့တီထွင်မှုများစွာတဲ့နေရာမှာတစ်ခုဖြစ်ပြီးအသုံးပြုတဲ့နေရာမှာအဆင်ပြေတာကြောင့်ယနေ့တိုင်တည်ရှိနေပါသေးတယ်။ဒီဗီဒီယိုလေးကတော့18ရာစုကနေ21ရာစုအတွင်းဒေသင်းမောတွေရဲ့စင်ကဲပြောင်းလဲလာမှုကိုအချင်းချင်းတင်ဆက်ပေးခဲ့ခြင်းဖြစ်ပါတယ်။ကြီးစုနာဆင်ပေးခဲ့တဲ့ပရိသတ်များအားလုံးကိုအထူးကျေးဇူးတင်ရှိပါတယ်။